မင်းကလေးကအမျိုးသားရဲ့အလောင်းကိုညင်သာစွာတန့်စင်ပေးနေစဉ်ရုတ်တရက်အလောင်းမှာရုပ်ပိုင်းဆိုင်ရာတုံ့ပြန်မှုတစ်ခုဖြစ်ပေါ်လာတာကိုတွေ့လိုက်ရလို့သူမအယမ်းအံ့ဩသွားခဲ့ပါတယ်စိတ်လိုလိုက်မိသွားတဲ့သူမကအလောင်းပေါ်တက်ပြီးတွေ့ဝေမိန်မောစွာနဲ့လှုပ်ရှားနေမိပါတယ်ဒါပေမဲ့မကြခင်မှာပဲသူမဘာလုပ်နေလဲဆိုတဲ့အခြေအနေဆိုးကိုသဘောပေါက်သွားပြီးကြောက်လန့်တကြားထွက်ပြေးသွားခဲ့ပါတယ်ဒါပေမဲ့သူမပြန်ရောက်လာတဲ့အချိန်မှာတော့ကြောက်မက်ဖွယ်ကောင်းတဲ့အရာတစ်ခုကသူမကိုစောင့်ကြိုနေခဲ့ပါတယ်ဒီမိန်းကလေးဟာအရန်ကိုကျွမ်းကျင်တဲ့အလောင်းပြင်ဆင်ပေးသူ motivation တယောက်ဖြစ်ပြီးဘလောက်ပဲပျက်စီးနေတဲ့အလောင်းဖြစ်ပါစေမူလအတိုင်းဖြစ်အောင်ပြန်လည်ပြင်ဆင်ပေးနိုင်စွမ်းရှိလို့သူမရဲ့သူထေးကတော့အလွန်ယုံကြည်ရတဲ့သူပါဒါပေမဲ့သူမရဲ့ချစ်သူကတော့ဒီအလုပ်ကိုယုံရှာပြီးသူမကိုမှဆွဲနေတဲ့အနံ့အသက်တွေကိုတောင်အမြဲညှဉ်းညူတတ်ပါတယ်သူမရဲ့တငယ်ချင်းတွေကလည်းတေဆုံးသွားတဲ့သူတွေအကြောင်းပြောတဲ့အခါသူမပြတတ်တဲ့စိတ်အားထက်သန်မှုကိုနားမလည်နိုင်ခဲ့ကြပါဘူးအဲ့ဒီနောက်တနေ့မှာတော့အဲ့ဒီအမျိုးသားဟာနာရီအိမ်ရဲ့အလောင်းတဲ့ပို့ပေးသူအစ်စ်ဖြစ်ရောက်ရှိလာခဲ့ပါတယ်သူကအလောင်းလာပို့တိုင်းအလောင်းရဲ့နာနာကပ်ပြီးတစ်ခုခုကိုတိုးတိုးလေးပြောလေးရှိပါတယ်ဒီလိုထူးဆန်းတဲ့အကျင့်လေးကပဲသူမရဲ့ဆက်စုခြင်းစိတ်ကိုနှိုးဆွပေးခဲ့ပါတယ်အလုပ်ဆင်းပြီးနောက်သူမကစတင်ပြီးသူ့ကိုစကားသွားပြောခဲ့ရမှာသူတို့ရဲ့အတွေးခေါ်တွေကတစ်ထပ်တည်းကြနေတာကိုအံ့ဩစွာတွေ့ရှိခဲ့ရပါတယ်အဲ့ဒီအချိန်ကစပြီးသူတို့နှစ်ယောက်ဟာပိုရင်းနှီးလာခဲ့ကြပြီးသူတို့ရဲ့ဆက်ဆံရေးကတဖြည်းဖြည်းနဲ့အခြေရေးဘက်ကိုရိမ့်လာခဲ့ပါတယ်တနေ့နာရီခန္ဓာပြင်ဆင်နေတော့သူတို့နှစ်ယောက်နမ်းမိမလို့ဖြစ်ခဲ့ကြပါတယ်ဒါပေမဲ့အရေးကြီးတဲ့အဲ့ဒီအချိန်လေးမှာပဲသူမချစ်သူစီကဖုံးဝင်လာလို့မင်္ဂလိလည်းကမန်းကတန်းထွက်သွားခဲ့ရပါတယ်ဒါပေမဲ့နောက်နေ့မှာတော့သူမလုံးဝမျောလင့်မထားပဲအဲ့ဒီအမျိုးသားရဲ့အလောင်းကိုရင်ခွဲရုံမှာမြင်လိုက်ရပါတယ်မင်္ဂလိလည်းမျက်ရည်မစင်နိုင်ဖြစ်ခဲ့ရပြီးသူမကိုသူမမထိန်ချုံနိုင်တော့ပဲသူ့အလောင်းနဲ့ရင်းရင်းနှီးနှီးထိတွေ့ဖို့တက်မိပါတော့တယ်ဒါပေမဲ့မကြခင်မှာပဲသူမစိတ်တည်ငြိမ်သွားပြီးအလုပ်ဆက်လုပ်ဖို့ပြင်လိုက်တဲ့အချိန်မှာတော့အလောင်းကြီးပျောက်သွားတာကိုတွေ့လိုက်ရပါတယ်မင်္ဂလိလည်းအကူအညီတောင်းဖို့ချက်ချင်းအပြင်ကိုပြေးထွက်သွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲတစုံတစ်ယောက်ကသူ့နာမည်ကိုခေါ်လိုက်တဲ့အတန်ကိုကြားလိုက်ရပါတယ်သူမလှည့်ကြည့်လိုက်တဲ့အခါမှာတော့လုံးဝမျောလင့်မထားတဲ့သူတစ်ယောက်ကိုမြင်လိုက်ရပါတော့တယ်